မဟုတ်တော့တော့မင်္ဂလာပါလို့ရတာပဲကျွန်တော်ပြောညင်ပါတယ်ကျွန်တော်တို့ရှစ်ဖွဲ့ဟာ MCA လက်မှတ်ထိုးထားတဲ့ကျွန်တော်တို့အဖွဲ့ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့အထူးလို့လေးပါလုံးဝနဲ့သွားရင်းနဲ့ကျွန်တော်တို့အတာဟိုစိတ်ခေါ်မှုအမျိုးမျိုးနဲ့ကျွန်တော်တို့ရင်ဆိုင်ခဲ့ရတယ်။ဝိပါမှုတွေလည်းအမျိုးမျိုးကျွန်တော်တို့ကြုံခဲ့ရတယ်။အပြစ်တင်လာတဲ့ဒါကျွန်တော်တို့ဒါကျွန်တော်တို့ကြုံခဲ့ရတယ်။ဒါလည်းဝင်ဖြစ်ဖြစ်ဒီနေ့ပါကျွန်တော်တို့အဲ့ဒီဒီလုံးအတွက်ကျွန်တော်ရင်းရင်းလေးဟိုတာကျွန်တော်တို့ရှိခဲ့ရကြအဲ့ဒီရင်းရင်းလေးကကျွန်တော်တို့အဆုံးဖက်လဲဟိုကျွန်တော်တို့ပတ်နိုင်ကတော့ကျွန်တော်တို့တိုင်းပြည်အတွက်ဖက်ဒရယ်ဒီတော့သူ့ဘုရားကျွန်တော်တို့ကပြောမှပြောကျွန်တော်တို့ရှိတဲ့နေရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သွားခဲ့တဲ့ပုံမှာစီဗီလစ်ကကျွန်တော်တို့သွားခဲ့တယ်သွားတဲ့ပုံမှာဒီစင်တီအစီဗီလစ်ကျွန်တော်တို့ကျော်သွားပြတာကျွန်တော်တို့ရောက်ခဲ့တယ်ဆက်ပြီးတော့ကျွန်တော်တို့ပန်းတိုင်ကိုကျွန်တော်တို့ချိန်တဲ့နိုင်ဖို့အတွက်ကျွန်တော်တို့ဆက်သွားရအောင်မှာဖြစ်ပါတယ်ကျွန်တော်တို့တိုက်ပွဲမပြီးသေးပါဘူးဆက်ပြီးတော့ကျွန်တော်တို့တိုက်ပွဲတွေဝင်ကြအောင်မှာဖြစ်ပါတယ်ကျွန်တော်တို့သွားကြတဲ့နေရာမှာကျွန်တော်အားလုံးသိရပါတယ်အတိုင်းသိတဲ့အတိုင်းပဲဒီကဘာမှာချုပ်ပြစ်ကင်းဆိုတဲ့ဒီကားရဲ့ရှိချာဘုလို့ပဲကျွန်တော်တို့ခံကြပါအဲ့တော့ကျွန်တော်တို့ NCCG sorry ကျွန်တော်တို့ NCA ကိုကျွန်တော်တို့လက်မထုံးတော့ရှင်းတဲ့နေရာမှာလည်းကျွန်တော်အားနေချက်ဒီရှိခဲ့ပါတယ်အဲ့တော့ရှိဖို့ကျွန်တော်တို့တက်ဆွမ်းနိုင်ဖို့အတွက်ဒီအားနည်းချက်ကိုပြေဖို့ကျွန်တော်တို့ဒီလုံခဲ့တဲ့အပမှာကျွန်တော်တို့ဒီဝါမှာကျွန်တော်တို့ review ပြန်လည်ပြီးတော့ဆုံးဖြတ်တဲ့အပေါ်မှာကျွန်တော်တို့အားနည်းချက်တွေအားသာချက်တွေကိုကျွန်တော်တို့ရလာခဲ့တဲ့ရတဲ့အပေါ်မှာကိုကြီးစီဝဲမှာကျွန်တော်တို့အခုလိုပြန်လဲစုစည်းပြီးတော့ကျွန်တော်တို့ရှေ့ကိုကျွန်တော်တို့သွားနိုင်ဖို့အတွက်ဒီညီညီရဲ့စုစည်းစီစီကျွန်တော်တို့ရှေ့ဘက်သွားနိုင်ဖို့အတွက်ဒီစီဝတာဒီတက်ဖြစ်ပါတယ်ဒီရွယ်ချက်နဲ့တာကျွန်တော်တို့ပြန်လဲသုံးသပ်ပြီးတော့ကျွန်တော်တို့ဆက်မသွားဖို့ပဲဖြစ်ပါတယ်အဲ့တော့အကျဉ်းသာကျွန်တော်တို့ဒီမပြရသေးဘူးအဲ့ဒါကျွန်တော်စကားပြောပြီးပါပဲအဲ့ဒါဒီပြရမယ်ဆိုတော့ဒီမနေ့ကကျွန်တော်ခဏလိုပဲတုံတုံလေးပဲပြောပြီးတော့ကျွန်တော်ဒီကိုချုပ်ပါတယ်